Italine India Nangani Jan Labi, Adala can that Hadu Dugani. COVID-19 virus Kusakan Dibuluna Utama Twishiavare. Dilunaria Tesayantam at Hare Quarantine Nearima can that sound chi tarapchebare. Teaching in a bad devi drain ya you need it. ဒီအရေးပေါ်ကုသမှုပေးနေရတဲ့သူတွေထဲမှာဒီယောဂဘုကုသခံရတာများနေတော့အခုဆိုလို့ရှိရင်ဘယ်နှယောက်ရှိသွားပြီလဲဟုတ်ကဲ့ပါအခုရပိုင်းမှာဆိုရင်ဒါပြပကပြန်လာသူတွေထဲမှာဆိုရင်ဒါဘောနော်ဒီအစိုးရကတက်ဆိုင်ရာဒီမြန်မာနိုင်ငံအစိုးရကနေပြီးတော့တောရခေါ်ယူရရှိသလိုဒါနိုင်ငံတကာဒီတခြားနိုင်ငံတွေကနေပြီးတော့ဒါမြန်မာနိုင်ငံအစိုးရကနေတောခေါ်တာကဒါယူအေးနိုင်ငံဆိုလို့ရှိရင်လူရ